ဂျူးချေချာတောင်းရန်သူတူကကွန်ကရစ်တုံးနဲ့ကြောင်ကလေးကိုတိုက်ခိုက်နေတဲ့မြင်ကွင်းမှာပါလက်စတိုင်းနိုင်ငံအနောက်ဘက်ကမ်းမှာဖြစ်ပါတယ်ဂျူးချေချာတောင်းရန်သူတွေဟာပါလက်စတိုင်းရက်ကွက်တွေကိုဝင်ရောက်အကြမ်းဖက်တဲ့အခါမှာတရိတ်ဆန်တွေကိုလည်းအလိုမပေးပါဘူးလူစီလို့အမိရတဲ့ဒီခွေးကလေးကိုအခြေချတောင်းရန်သူတွေကကျိုးတုပ်ရိုက်နှက်ခဲ့တာဖြစ်ပါတယ်နောက်ပိုင်းမှာဒီခွေးကလေးကိုတရိတ်ဆန်ဆရာဝန်စီတွားရောက်ပို့ဆောင်ကုသခဲ့ရပါတယ်ဒီခွေးမလေးဟာဥကောင်မျက်လုံးနဲ့ခန္ဓာကိုယ်မှာကြီးကြီးမားမားဒဏ်ရာတွေရခဲ့ပြီးတိတ်လူမျိုးပါဖြစ်ခဲ့ပါတယ်သူ့ကိုစေကံပိုးတဲ့အချိန်မှာလည်းအစ္စရေးစစ်စေးဂိတ်တွေကနှောက်ယှက်ဟန်တာခဲ့ကြပါတယ်ပါလက်စတိုင်းနိုင်ငံအနောက်ဘက်ကမ်းမှာကျူးကျော်သူဂျူးအခြေချတောင်းရန်သူတွေဟာတရိတ်ဆန်နေအပေါ်မှာအကြမ်းဖက်တိုက်ခိုက်မှုပုံမှုပြုလုပ်လာတာကိုတွေ့ရပါတယ်ပါလက်စတိုင်းလူမွေးမြူထားတဲ့ကျွဲနွားတို့တရိတ်ဆန်တွေကိုအခြေချတောင်းရန်သူတွေအစ္စရေးစစ်သားတွေကပိုက်ခိုက်တပ်ဖြတ်တာတွေလည်းလုပ်ခဲ့ကြပါတယ်ဒါကတော့ပါလက်စတိုင်းတွေပိုင်ဆိုင်တဲ့ညီတကောင်ကိုအစ္စရေးစစ်သားတွေကဖောက်ခွဲတပ်ဖြတ်နေတဲ့ညီဝဲမှာအချိန်ကပါလက်စတိုင်းတွေတနာလိုကဲတင်ထားခဲ့သူရဲ့မျိုးဆက်တွေဟာပါလက်စတိုင်းလူဖွဲ့စည်းကိုဖျက်ဆီးနေကြပါပြီ။